Siya phi mye ye chong ja ma bong phya tu akhan li tadi tan ya tan phu ma pi be be aya ko mya ma ya nai lu lo di akhwin yi ko ma myin tat ja a chang mu akhwin yi di alau tama wut song ko wut ga alau atwin phyin la tat daw chang phit di Thomas Edison she la mi akhan 6 khan twen aw mi yi san ya a che khan 6 ye hu chano a mi pe tha di အထူးသတိပြုစရာများအကြောင်းကိုတင်ပြထားပါသည်။အောင်မြင်သူများနှင့်မအောင်မြင်သူများအကြောင်းကိုတသက်တာများလေ့လာသုံးသပ်ပြီးသည့်နောက်၌အောင်မြင်သူမှန်သမျှသည်ယင်းခြေခံ6ရက်နှင့်ညီညွတ်ကြသူများကြီးသာဖြစ်ကြောင်းကျွန်တော်တွေ့ရှိခဲ့သည်။သို့တော်သည့်အောင်မြင်ရှုဝတ်ချက်များအကြောင်းမပြောမီသိထားရမည့်အချက်တစ်ခုကိုပြောလိုသည်။ယင်းကဘလို့လုပ်လဲဘလောက်ဖြစ်မည်ဆိုသည့်အောင်မြင်မှုအတိုင်းအတာဆိုင်ရာပုံသေးနည်းတစ်ရက်ဖြစ်သည်။အောင်မြင်မှုဆိုင်ရာဖော်မြူလာတစ်ရက်တင်ပါတွေလောက်လျင်ဘလောက်အောင်မြင်ပြီဟူ၍အကြံဖြင့်ချင်းတွက်နိုင်သောပုံသေးနည်းတရက်ရှိပါသည်။တင့်အနေအထားနှင့်တင့်အလားအလာကိုခန့်မှန်းကြည့်ပါ။ပုံသေးနည်းကဤသို့ဆိုပါသည်။တင့်တင်သည်အလုတ်စူးစားသူဖြစ်ကတိုင်းပြည်ရှိလူအလုံး၏90ရာခိုင်နှုန်းကိုကျော်တက်သွားပါလိမ့်မည်။နှင့်တင်သည်ရိုးသားဖြောက်မတ်သူတော်တဲ့မန်ကန်သူယုံကြည်သည့်အရာ၌ဆွဲဆွဲမြဲမြဲယက်တည်တတ်သူဖြစ်ကနောက်ထပ်40ရာခိုင်နှုန်းကိုကျော်လွှားအနိုင်ယူသွားလိမ့်မည်။ဤပုံသေးနည်းကလေးသည်ရှင်းလင်းလှသလောက်အလွန်လဲမှန်ကန်လှကြောင်းအောင်မြင်ရေးသူတေနာပြုသူတိုင်းသိကြပါသည်။သို့သောအရက်ထဲတွင်ချပြောလင်ကယုံကြည်ခြင်းသူနည်းလှသည်။ဒီလောက်လွယ်ပါရှင်းမမလားဟုထင်ကြသည်။သို့သောဒီအတိုင်းအမှန်ဖြစ်သည်။ဒီအတိုင်းမှန်ကန်ကြောင်းကျွန်တော်ကိုယ်တိုင်ကြိမ်ဖန်များစွာတွေးရှိခဲ့ရပြီးဖြစ်သည်။10မိနစ်လောက်ပြန်စဉ်းစားကြည့်ပါ။အလုတ်ကြိုးစားလျင်50ရာခိုင်နှုန်းကိုကျော်တက်သွားနိုင်ပြီဟုဆိုသည်ဘယ်လုပ်ငန်းဘယ်ကဏ္ဍမျိုးမှမဆို၎င်းအတိုင်းဖြစ်ရမည်ဟုဆိုခြင်းဖြစ်သည်ဘလုံးအတင်းတင်းဖွဲ့စည်းလေ့ကျင့်သည့်ကိစ္စမှဖြစ်စေစီးပွားရေးလုပ်ငန်းတစ်ခုကမ္ပဏီတစ်ခုတက်ထူထောင်ရမှာဖြစ်စေသမရဖြစ်ဖို့ရွေးကောက်ပွဲဝင်ရမှာဖြစ်စေဘယ်အဆင့်မျိုးမှမဆိုတစုံတရာသောအတိုင်းအတာထိအချိန်ယူကာကြိုးကြိုးစားစားလုပ်ကင်ပြီးဆိုရင်50ရာခိုင်နှုန်းကိုတော့တင်းကျော်တက်သွားပါမည်အချို့ပုဂ္ဂိုလ်များကအောင်မြင်ရေးတွင်ဉာဏ်သည်အဓိကပါဇက်လျမြန်မှုသည်အဓိကဟုဆိုတတ်ကြသည်အလုတ်မြများမလုတ်ပဲအောင်မြင်နိုင်ရမည်ဟုဆိုကြသည်ကျွန်တော်လက်မခံပါလုံးဝမှားသည်ဟုဆိုကြပါသည်လူကြိုက်လိုက်ကမြောက်ပင်ပြောဆိုသောစကားများဖြစ်သည်ဟုပင်ပြောလိုက်ကြပါသည်မရပါအလုတ်မလုတ်ပဲမရပါကြကုတ်ကြခဲဇွဲဖြင့်အလုတ်လုတ်လို့စိတ်မရှိပဲနံပါတ်၁နေရာသို့ဘယ်သောအခါများရောက်မလာနိုင်ပါရေးမထားသည့်ဥပဒေလောက၌တန်ရာတန်ဖိုးမပေးဘဲဘယ်အရာကိုမျှမရရှိနိုင်အံ့ဩစရာမဟုတ်သည့်အချက်တရက်ကိုပြောလိုသည်ယင်ကအလုတ်လုတ်လွန်းသဖြင့်တေသွားသူဟူ၍မရှိဆိုသောအချက်ဖြစ်သည်ကြာဖို့နေရှိပြီးခိုင်းစေသည့်အလုတ်စခန်းတွင်ငွေဝဲကျွန်တို့တေဆုံးကြခြင်းမျိုးကရှိပါ၏သို့သောကိုယ်ရည်ရွယ်ချက်ကိုယ်ဇွဲနှဘဲဖြင့်အလုတ်လုတ်ကင်ကြသူတို့ကပင်ပန်း၍အသက်တူသွားသည်ဟူ၍မရှိကြစိတ်အလုတ်များလာသောအိုင်စတိုင်းသည်56နှစ်အထိနေရ၏စိတ်အလုတ်ရောရုပ်အလုတ်ပါမနာမနေလို့သည့်အက်ဒီဆင်နှင့်ဟင်နရီဖော့စ်တို့ကအသက်84နှစ်အထိပဲနေသွားကြသည်ကျွန်တော်ဘလုံးနီးပြဘဝတွင်ရှိစဉ်ကစားသမားများအားလေ့ကျင့်ခန်းပြင်းထန်လို့တည်သွားတဲ့ကစားသမားမရှိဘူးကွာဟူ၍ပြောလို့ရှိခဲ့၏နေရာသည့်တွင်စခန်းဝင်လေ့ကျင့်ကြသည့်အခါကျွန်တော်တို့သည်တစ်နေ့သုံးချိန်များကွင်းထဲစဉ်းစားရ၏အခုမင်းတို့နေဘူးကြဲကြဲကွင်းထဲထွက်ကစားကြရမယ်ဒီကြတဲ့နီးပြကလည်းစူအောင်ပူအောင်ပဲအဲ့တော့မင်းတို့စိတ်ထဲမှာဒီတိုင်းနာဆိုရင်ငါတို့အားလုံးအသက်ထွက်ကုန်ကြလိမ့်မယ်လို့အောက်မေ့စရာရှိတယ်။ဒါပေမဲ့မစိုးရိမ်နဲ့မင်းတို့စိတ်ထဲမှာငါခုပဲတည်တော့မလားအောက်မေ့လည်းမနာနဲ့ဆက်ကစားမင်းတည်မသွားဘူးမင်းခန္ဓာကိုယ်ကတကယ်တမ်းမခံနိုင်တော့ဘူးဆိုရင်မင်းတတိလက်သွားလိမ့်မယ်။ဘုရားသခင်ကမင်းတို့ကိုအဲ့ဒါလိုဖန်ဆင်းပေးထားတယ်။တတိလက်သွားပြီဆိုရင်မင်းကိုအဝတ်လဲခံနေဆွဲခေါ်သွားမယ်။ခေါင်းကိုရီလောင်းပြီးမယ်တတိယလာတဲ့အခါဆေးပြားတွေကျွေးမယ်ပြန်ထနိုင်ရင်ကွင်းထဲပြန်ခေါ်သွားမယ်စသဖြင့်ကျွန်တော်ပြောလို့ရှိခဲ့သည်စင်စစ်ကျွန်တော်ဒီကျွန်တော်လေ့ကျင့်တင်ကြပေးနေသည့်ကစားသမားလေးများအပေါ်အချင်နာကိမဲ့သူတူမဟုတ်ခဲ့ပါသူတို့တွေအတွက်အနည်းဖြစ်စီမြေအရာမျိုးကိုလည်းအမြဲတတိပြုရှောင်ရှားခဲ့ပါ၏က
จะน่าไม่ควรตกเลยมาสร้างกงลีจะมาสร้างตติโตจะลามีสุดอตบอจะแกไปเมย์มาแม่ลงมาจะแกทุดูชุนชมพี่นายดีสุดอตบอกูที่ช้าสิลุยพ่อจ้าแกจำสบายดีจะแกเลยลูกเป็นแม่เช่นเจ้าลูเดียวตีตัวนายดีอยู่จะน่าไม่ยงจีบาใช้เสียงเป็นแม่เช่นตัวกับยาวดามยาเช่นลูเจ้าตาจะมาอีที่ใครนายมาดีရှင်တို့ကြောင့်သာယောဂပိယမျိုးစုံဝင်ကအသက်တိုးသွားနိုင်သည်ဟုကျွန်တော်ယုံကြည်ပါသည်။ယုံကြည်စိတ်ဆွဲဖြင့်အလုလုသူသည်လူမီမြပင်ပန်းတော်လဲစိတ်ပင်ပန်းဆင်းရဲခြင်းမရှိပါ။အလုလုနေခြင်းအတွက်သာမိမိကိုယ်ကိုအားရကျဉ်းနှံ့မိနေမည်ဖြစ်ပြီးတစ်ချိန်တည်းတွင်သူ၏အလုလုနိုင်မှုစွမ်းရည်သည်လဲတိုးတက်သည်ထက်တိုးတက်နေဦးမည်ဖြစ်သည်။အောင်မြင်သူများသည်အထူးအခွင့်အရေးရရှိသူများဖြစ်ကြပါသလား။လူတစ်ယောက်ကြီးပွားအောင်မြင်ပြီဆိုရင်ဟာဒီလူကမွေးကလေးကရွှေလင်းမန်းနဲ့အချင်းဆေးလာတာကွာသူ့မှာကထောင်မမဲ့လူတွေအများကြီးပဲငါလည်းသူ့အနေထားမျိုးရှိရင်သူ့လောက်တော့ဖြစ်တာပေါ့ကွာဆိုသောစကားမျိုးဒီလူကကံကိုကောင်းတာဗျသူများတွေမဖြစ်တဲ့ကိစ္စလဲသူလှုပ်လိုက်ရင်ဖြစ်တာပဲဆိုသောစကားမျိုးများပြောဆိုတကြပါသည်ထုံးစံအပြင်ကဒီစကားတွေသည်တလွဲကြီးတာဖြစ်နေတကြသည်ဂျယ်ရီဖော့ဖ်ဝဲအကြောင်းကိုနားထောင်ကြည့်ပါเจอรี่ดีရင်းနှီးအမေရိကတွင်အကျော်ကြားဆုံးဓမ္မဆရာတစ်ယောက်ဖြစ်လျက်ရှိသည်သူသည်ကမ္ဘာပေါ်တွင်တကူအာနာအကြီးအမားဆုံးပုဂ္ဂိုလ်အချို့၏အတိုင်းမခံပုဂ္ဂိုလ်လည်းဖြစ်ရင်းနှီးသောမိတ်ဆွေလည်းဖြစ်နေသည်သူသည်အမေရိကန်ပြည်၌အကြီးအမားဆုံးဘုရားရှိခိုးကျောင်းတစ်ကျောင်းကိုတည်ဆောက်နိုင်ခဲ့သူလည်းဖြစ်သည်တနင်္ဂနွေနေ့တိုင်းသူထံတရားနိုင်ရန်ရောက်ရှိလာကြသည့်ပရိသတ်မှာဘုရားရှိခိုးကျောင်းခမ်းမကြီးပြည့်ယုံမကအစမတန်ပူရှံနေသည်ဖြင့်ငါးကြိမ်တိတိခွဲ၍ဟောပြောရ၏သူ၏ဟောကြားချက်များကိုတီဗီနှင့်ရေဒီယိုတို့မှစောင့်မျှော်နားကြားကြသည့်ပရိသတ်မှမူတန်ပေါင်းများစွာရှိပေသည်ဂျယ်ရီကိုယခုတွေးကြသူကဝေးရပါပါမီရှင်တူအောင်မြင်ဖို့ကန်စားတာပါလာသည့်ပုဂ္ဂိုလ်တူဟူ၍မှတ်ယူကြ၏သူတို့စိတ်၌မူဂျယ်ရီသည်အလိုလျောက်အောင်မြင်လာသူတူဖြစ်နေပေသည်သို့သောဂျယ်ရီမီတို့ကြီးကျယ်လာခဲ့ပါသနည်းသူ၏ပထမအုပ်ဆုံးဘုရားရှိခိုးကျောင်းမှာစီးပွားပြတ်သွားသည့်ကမ္ပဏီအဆောက်အုံဟောင်းတစ်ခုဖြစ်၏ယင်းကိုတစ်လလျှင်ဒေါ်လာ300ပေး၍ငှားရန်အသုံးပြုရ၏ဘုရားကျောင်းရှိပြီးတော့လဲကျောင်း၌ကိုးကွယ်ဝတ်ပြုမိအသင်းသားမရှိသေးပေအသင်းသားရရှိရန်မိတို့လုပ်သည်နီတနင်္ဂနွေနေ့မှအပကျန်သည့်နေ့များတွင်နေ့စဉ်ပြန်ထွက်ကာတနေ့လျှင်အိမ်တရာနှုန်းတက်မှတ်သွားရောက်၏အိမ်တကားခောက်၍တကားပွင့်လာသည့်အခါ၌မိမိသည်ဘယ်သူဘယ်ဝါဖြစ်ကြောင်းမိတ်ဆက်စကားပြောဆိုကာမိမိတီထောင်ထားသည့်ဘုရားရှိခိုးကျောင်း၌လာရောက်ဝတ်ပြုကြပါရန်ဖိတ်ခေါ်သည်။များသောအားဖြင့်ကအိမ်ရှင်တို့သည်စိတ်မပတပါနားထောင်ကာခက်မြမြန်သာတကားပိတ်သွားလေးရှိပေသည်။သို့သောတနေ့လင်တအိမ်နှအိမ်နှုံးလောက်ကမူသူ့အားအိမ်မက်ထဲဝင်နိုင်ရန်ဖိတ်ခေါ်ကသူ၏ဘုရားရှိခိုးကျောင်းသည့်အကြောင်းကိုလိပ်ပတ်လေအောင်ရှင်းလင်းပြောဆိုခွင့်ပြုကြလေသည်။ဂျယ်ရီသည်ယနေ့အမေရိကန်ပြည်တွင်သာမကအခြားနိုင်ငံအများပြားကပါသိနေပြီဖြစ်သည့်သူ၏သာသနာရေးလုပ်ငန်းကြီးအတွက်တနေ့တဦးနှစ်ဦးမှစတင်ကရှက်ပေါင်းများစွာစီယုံတိဆောက်ခဲ့ရပေသည်ဂျယ်ရီကအထူးအခွင့်အရေးရရှိခဲ့သူမဟုတ်ကိုတူးကိုကျွန်းတမားတဦးသာဖြစ်ပါသည်ကျွန်တော်အကြောင်းကိုပင်ကျွန်တော်ပြောပါဦးမည်ဒီနောက်ပိုင်းတွင်မှကျွန်တော်နှင့်တွေ့ကြတိကျသူများမှကျွန်တော်အားသက်လုံးအောင်မြင်ကြီးပွားလာခဲ့သူတယောက်ပမာထင်မြင်မိတတ်ကြသည်ယနေ့အောင်မြင်နေသည့်ကျွန်တော်လုပ်ငန်းကြီးစတင်ထူထောင်စပထမနှစ်နှစ်အတွင်းကျွန်တော်ဘလောက်တတ်သိချင်းစိတ်ပေါက်ခဲ့ပါသနည်းကျွန်တော်မူလစိတ်ဓာတ်ကလူတိုင်းကျွန်တော်နဲ့သဘောချင်းတိုက်ဆိုင်မှစိတ်ချမ်းသာနိုင်သည့်စိတ်ဓာတ်မျိုးဖြစ်သည်ကျွန်တော်တင်ပြကမ်းလှမ်းသည့်ကိစ္စကိုတစ်ဖက်လူကငင်းပယ်မိဆိုရင်ကျွန်တော်အကြီးအကျယ်စိတ်မချမ်းမသာဖြစ်မိတတ်သည်အလုလုဆာနှစ်နှစ်လုံးလုံးတော်ပါပြီကွာငါဒီအလုမလုပ်တော့ပါဘူးဟူ၍နေ့စဉ်နေ့တိုင်းတွေးမိခဲ့၏လုပ်ငန်းစတင်၍ငါနှစ်ကျော်6နှစ်ထဲရောက်ခဲ့သည့်အချိန်၌ပင်ကျွန်တော်တနေ့ဝင်ဝင်မှာဒေါ်လာ3000မြတာရှိသေး၏ဒါဒီပင်တပတ်လျင်6ရက်နှုန်းအလုံးလုပ်ပြီးမှရတော့ဝင်ဝင်ဖြစ်၏အားလုံးကပင်ကျွန်တော်အားမင်းယူသလားကွာလောက်ရချိုးမနှက်ပါဘူးဆက်လုပ်နေပါနဲ့ဘောလုံးနီးပြအလုပ်ပဲပြန်လုပ်စမ်းမှာဟုတိုက်တွန်းကြ၏သို့တော့ကျွန်တော်ကသူ့လိုငါလိုအနေထားမျိုးနဲ့တင်းတိမ်မနေလိုသောဆန္ဒပြင်းပြလှသည်ဖြစ်ရာမအောင်မြင်သေးတော့လဲရီမန်းချက်ကိုလက်မလျှော့ပဲဇွဲနဲ့ပေ၍လောက်ကင်နေခဲ့၏လုပ်ငန်းမှာလည်းအခြေခံလာပြီးဖြစ်သဖြင့်နောက်ပိုင်းနှစ်များအတွင်းတချိန်ချိန်တက်လာခဲ့ရာလုပ်ငန်းစတင်၍10နှစ်မြောက်သည့်အချိန်လောက်တွင်မူကျွန်တော်မီလီယံနာတစ်ယောက်ဖြစ်လာခဲ့ပြီသည်လူတော်များများ၌ရီမန်းချက်များရှိလျက်မအောင်မြင်ကြခြင်းမှာအချိန်လုံလောက်အောင်မပေးကြသောကြောင့်ဖြစ်၏အလုပ်တစ်ခုကိုတစ်ပတ်နှစ်ပတ်တစ်လနှစ်လဆန်းလုပ်ကြည့်ုံများဖြင့်မရနှစ်နှစ်ချီ၍လုပ်ရ၏လုပ်ငန်းကြီးတစ်ခုအခြေကျရန်အနည်းဆုံး3နှစ်မှ5နှစ်အထိအချိန်ကြာတတ်၏ပထမနှစ်နှစ်က
အသက်မသေးအောင်ရုန်းကန်နေရသောအပိုင်းဖြစ်၏။ထိုကာလကိုကြမ်းကြမ်းခံကြော်ဖြတ်နိုင်လျင်ဆက်လက်ရှင်သန်ကြီးထွားရန်အလားလာရှိပေ၏။ရှင်သန်ကြီးထွားစပြုလာသည့်လုပ်ငန်းကိုကိုအားညံအားစိုက်ထုတ်ကာအင်တိုက်အားတိုက်ဆက်၍လုပ်ကိုင်လိုက်ပါကအခြေခံခိုင်မာကတော်ရုံတန်ရုံနှင့်ဖြိုဖျက်၍မရနိုင်သည့်ဒုဒေကြီးမားသောလုပ်ငန်းကြီးတစ်ခုဖြစ်လာပေမည်။ထိုသို့ဝိရိယစိုက်ထုတ်လုပ်ကိုင်နိုင်လျင်တိုင်းပြည်လူဦးရေ၏တဝက်မြောက်ကိုတင်အနိုင်ရပြီဖြစ်ပါသည်။လူတရာမှာ90မြသည်ကြိုးကြိုးဆဆအလုံးလုံးလို့စိတ်မရှိကြသူများသာဖြစ်ပါသည်။သို့သောကြံသည့်90ကတော့အနည်းငယ်အများလှူရှားနေကြသည်ဟု၍တင်သဘောပေါက်ထားရပါလိမ့်မည်။နောက်ထပ်40ရာခိုင်နှုန်းကိုကြော်တက်နိုင်ရန်မူဖြောင်းမတ်တည်ကြည်သူယုံကြည်ချက်နှင့်ဆွေးမြဲသူဖြစ်ရပါမည်။စင်းလုံးချောင်းကောင်းမွန်သူတယောက်ဖြစ်ရမည်ဟုမဆိုပါ။သစ္စာသမားတိရှိသူယုံကြည်ချက်တစ်ခုဖြင့်လှောက်ရှားယက်တည်နေသူတရားဟု၍ပတ်ဝန်းကျင်၏အကဲဖြတ်ခြင်းခံရလောက်သည့်စိတ်ဓာတ်အနေအထားမျိုးရှိရမည်ဟုဆိုလိုခြင်းဖြစ်ပါသည်။တင်ရှင်ပြရမည့်90ရာခိုင်နှုန်းသောအလုံးလောက်သူများအနက်40သည်အလုတ်သာလုံနေကြသည်။၎င်းတို့၌ဘဝတစ်ခုလုံးနှင့်ဆိုင်သောဥတီရည်မှန်းချက်များတိကျခိုင်မာစွာမရှိကြပါ။ရီမန်ချက်မရေရာသည့်အခါရင်းရီမန်ချက်ပန်းနိုင်သူရောက်ရှိရေးအတွက်လိုအပ်သောလမ်းစဉ်နှင့်မူဝါဒများလည်းတိကျရေရာစွာမရှိနိုင်ကြပါသို့မဟုတ်တိကျသောယုံကြည်ချက်နှင့်နေစနစ်ကြသောနေထိုင်လောက်ကိုင်းမှုပုံသဏ္ဍာန်များလည်းမရှိကြပါထို့ကြောင့်ယုံကြည်ချက်ရှိသူတတ်မှတ်တဲသောအကျင့်အကြံရှိသူကရေရှည်တွင်၎င်းတို့ကိုအနိုင်ယူသွားမည်ဖြစ်သည်ကြံသည့်ဆေးရာဂိုင်းနှုံးသောသူများကဝိရိယရောနီးစနစ်ပါပြေဝါကြသူများဖြစ်သည်ဒီလူတွေထဲတွင်နံပါတ်၁ဖြစ်လို့လင်ကတကယ်ပင်ဇကုတ်ဇခဲတဲတဲမဲမဲတိုက်ပွဲဝင်မှရှာနိုင်မည်ဖြစ်သည်အောင်မြင်ရေးဆိုင်ရာအခြေခံ6ရက်ထိတ်တန်သမားတွေတွင်ဘိုးဆွဲလူလင်ကအောင်မြင်ရေးဆိုင်ရာအခြေခံ6ရက်ကိုမပြတ်တတိချက်ဖို့လိုပေမည်ယင်း6ရက်က၁စိတ်ကူးရင်အိမ်မက်သမားဘဝကိုပြန်၍ရယူပါ၂အစွဲကြီးစွာတိုက်ပွဲဝင်ပါ၃အိမ်မက်ကြီးကြီးမက်ပါသို့သောရိုးစင်းရှင်းလင်းသောအိမ်မက်ဖြစ်ပါစေ၄အပြူဘက်ကိုအမြဲတွေးပါ၅သူတစ်ပါးအားကောင်းစွာဆက်ဆံပါ၆ဘယ်သောအခါမှလက်မလျှော့ပါနှင့်ဤအခြေခံ6ရက်သည်အောင်မြင်ရေးအတွက်တော့ချက်များဖြစ်ပါသည်လူတော်များများပင်ဒီတော့ချက်များကိုတတိမမူမိကြပါရင်းချက်များကိုမလိုက်နာမိသဖြင့်သို့မဟုတ်စန့်ကျင်ဆောင်ရွက်မိကြသဖြင့်အောင်မြင်မှုပန်းတိုင်နဲ့အလန်းဝေးနေရသူလူတော်များလည်းအများပြားပင်ကျွန်တော်တွေ့ခဲ့ရဘူးပါသည်ဒီအခြေခံ6ရက်ကိုဆွဲဆွဲမြဲမြဲကင်ဆွဲကာအောင်ပွဲရယူနိုင်ခဲ့သည့်ကျွန်တော်တို့၏ကိုတွေ့ဖြစ်စဉ်ကိုပြောပြပါမည် AL William Armakan Company ကျွန်တော်တို့ကုမ္ပဏီလေးစတင်ချိန်တွင်အမေရိကန်ပြည် Armakan လုပ်ငန်းလောက၌ Prudential New York Life Top Westing New Jersey စသည့် AM Company ကြီးများကြီးစိုးလျက်ရှိနေသည်လုပ်ငန်းအတွေ့အကြုံရောလုပ်ငန်းထူးတယ်ပါအလွန်ကြီးမားကြပြီးကုမ္ပဏီဆက်လက်ကြီးထွားရှင်သန်နေရေးအတွက်လိုအပ်ချက်မှန်သမျှကိုလည်းမျက်ခြေမပြတ်လုပ်ကိုင်ရရှိကြသည်ဥပမာကုမ္ပဏီများ၏အသက်ဟုဆိုနိုင်သည့်ကြော်ညာလုပ်ငန်းတွင်ဒေါ်လာတန်ပေါင်းများစွာအကုန်ကျခံသုံးစွဲနေကြသည် AL William ကိုလူ85ယောက်ဖြင့်ကျွန်တော်တို့စတင်ခဲ့ကြသည်ကျွန်တော်တို့မှာငွေရင်းမရှိနာမည်လည်းမရှိကျွန်တော်တို့နဲ့ပူးတွဲလုပ်ကိုင်ခြင်းသူသူမဟုတ်အပြန်လန်မိခိုခွင့်ပေးခြင်းသူလည်းမရှိဒီအနေအထားတွင်ကျွန်တော်တို့သည်အာမခံလောကကိုကြီးစိုးထားသည့်အာမကံမီကြီးများအားရှင်ပြိုင်နိုင်စရာအကြောင်းမရှိဟု၍ပဲအားလုံးမှတ်ယူကြပါလိမ့်မည်သို့သောအာကစားနီးပြဘဝမှာကျွန်တော်သင်ခန်းစာတွေရခဲ့သည်အာကစားလောက၌ချန်ပီယံဖြစ်အောင်ကြိုးပမ်းရခြင်းနှင့်ကံမီစီဝါရေလောက၌ထိတ်တန့်ရအောင်ရှင်ပြိုင်လောက်ကံရခြင်းတို့သည်သဘောတဘာဝချင်းအတူတူသာဖြစ်သည်ဟုကျွန်တော်သဘောပေါက်ယုံကြည်ထားသည်ဤနှစ်ခုလုံးတွင်ပင်အောင်မြင်ရေးအခြေခံတော့ချက်များသည်အထက်တွင်ကျွန်တော်ဖော်ပြခဲ့သည့်6ချက်သာပင်ဖြစ်သည်အခြေခံတော့ချက်များကိုပိုင်ရမည်တဆင့်ချင်းတထစ်ချင်းတက်နိုင်အောင်ကြိုးစားရမည်ဒီလိုဖြင့်ထိတ်တန့်ရောက်ရမည်ကျွန်တော်သည်ယင်းအခြေခံတော့ချက်များနှင့်တဆင့်ချင်းတထစ်ချင်းတက်ချင်းနီးပြူဟာကိုကင်ဆွဲကာအငြင်းဆုံးဘောလုံးအသင်းများအားချန်ပီယံအသင်းဖြစ်အောင်လေ့ကျင့်ပြိုးထောင်ပေးနိုင်ခဲ့ဖို့သူဖြစ်သည်။ယင်းအတွက်လည်းအကောင်းဆုံးနည်းပြမှုစုတစိမ့်များကျွန်တော်ရရှိခဲ့ခြင်းဖြစ်သည်။
ဒီအခြေခံဒီစိတ်ဓာတ်ဖြင့်ကျွန်တော်ကုမ္ပဏီကိုရဲရဲဝံ့ဝံ့ထူထောင်ခဲ့ခြင်းဖြစ်သည်ဒီကနေ့ကုမ္ပဏီထူထောင်ရုံဖြင့်လက်ပြန်တပတ်ခါချမ်းသာမလာနိုင်သည်ကိုကျွန်တော်သိပြီဖြစ်သည်ဒီရှိလာများစ조사ရမည်ကိုကျွန်တော်တို့သဘောပေါက်ထားကြသည်အာမခံလောကမှာကြီးစိုးနေသည့် Prudential အစရှိသောအီယာမကုမ္ပဏီကြီးများမှာလုပ်ငန်းတက်ရာချီ၍ပင်ကြာမြင့်ခဲ့ပြီဖြစ်သည်သူတို့ကိုရှင်ပြိုင်အနိုင်ယူဖို့ဆိုသည်မှာမတွေးရဲခြင်းစရာသို့သောမတွေးရဲစရာကိုတွေးပြီးကျွန်တော်တို့အချိန်ကုန်ခံမနေခဲ့စိတ်ဓာတ်ကျမနေခဲ့စတင်ကစားကိုလုပ်ငန်းကလေးကိုအခြေချပြီးသားသူတစ်ပါးလုပ်ငန်းကြီးများနဲ့တွား၍နိုင်ရှင်နေမိပါကမကြမီပင်စိတ်ပြတ်ထွက်ပြေးမိမှသိကြသည်သို့သောကျွန်တော်တို့ကသူနဲ့ငါကွာခြားလိချင်းဟုမနိုင်ရှင်တနေ့မှငါလဲသူ့လောက်ကြီးကျယ်လာရလိမ့်မည်သူ့ထက်မကကြီးကျယ်လာရမည်အမေရိကန်ပြည်၏အာမခံလုပ်ငန်းလောကကိုငါတို့ကြီးစိုးနိုင်ရမည်ဟုသောပြင်းပြသည့်စိတ်ဓာတ်သာကျွန်တော်တို့အားလွမ်းမိုးလျက်ရှိခဲ့သည်ထိုစိတ်ဓာတ်ကြောင့်ကျွန်တော်တို့သည်မအောင်မြင်သေးသည့်လုပ်ငန်းတွေနှိရှိလာများကုတ်တွေကတဆင့်ချင်းတထစ်ချင်းချီတက်လာနိုင်ခဲ့ခြင်းဖြစ်သည်ကျွန်တော်တို့ကုမ္ပဏီကြီးပွားတိုးတက်ရေးတွင်အဓိကအချက်သည်အာမခံပေါ်လစီလိုက်လံဖြန့်ချိရောင်းချသည့်ကိုယ်စားလှယ်များတနည်းတခြားတိုးပွားလာရေးဖြစ်သည်ကျွန်တော်တို့ကုမ္ပဏီကိုအမေရိကန် PE ပြီးနယ်3ခုအတွင်းရုံးခွဲ6ခုဖြင့်စတင်ခဲ့သည်အစပိုင်းလများတွင်ကျွန်တော်တို့သည်အများဆုံးတစ်လနှင့်ကိုယ်စားလှယ်သည့်5ဦးများလောက်သာစီယုံသိမ်းသွင်းနိုင်ခဲ့ကြ၏သို့သောထို့သို့အစပိုင်းကာလတွင်တိုးလာသည့်လူ14 5ယောက်နှင့်မူရင်းလူ85ယောက်တို့ပူးတွဲကာပင်လုပ်ငန်းများစတင်လုပ်ကံခဲ့ကြသည်အာမခံပေါ်လစီရောင်းချသည့်လုပ်ငန်းများကိုတစ်ဖက်ကလုပ်ကံရင်းတစ်ဖက်ကလည်းကျွန်တော်တို့ကုမ္ပဏီသည်ယနေ့မကြီးကျယ်သေးတော့လဲကျွန်တော်တို့တွင်မိတို့ကြီးပွားသောအနာဂတ်ရည်မှန်းချက်ရှိသည်ကျွန်တော်တို့သည်တနေ့သောအခါprudential company ကိုပင်ကြော်တက်နိုင်ရမည်ဘလို့အခြေခံအချက်များကြောင့်ကျွန်တော်တို့မှာအောင်မြင်နိုင်သည့်အလားအလာတွေရှိနေသည်စသဖြင့်ပြောဆိုကာအတူတွဲတိုက်ပွဲဝင်ရမည်ရည်မှန်းချက်ကြီးမားသူများတိုးပွားလာအောင်စီရင်ရသည်မိသည့်အလုံးမစိုးရေရှည်ဆွဲမြဲလုပ်ကိုင်းလင်ကြီးပွားတိုးတက်လာစမြဲဖြစ်သည်ယခင်ကတလမှာလူသိ5ယောက်ရအောင်မနေစီရင်ခဲ့ရတော့လေယနေ့တွင်မူကျွန်တော်တို့နှင့်တွဲဖက်လုပ်ကိုင်းခြင်းသူတွေတလတလထောင်ချီ၍ရောက်လာနေသည်ကုမ္ပဏီရုံးခွဲအသစ်တွေဇက်တိုက်တိုးချဲ့ဖွင့်လှစ်နေရသည်ဒေတာခွဲဆိုင်ရာကုမ္ပဏီဒုတိယဥက္ကဋ္ဌအသစ်တွေလည်းအဆက်မပြတ်တိုးချဲ့ခန့်အပ်နေရသည်ကုမ္ပဏီစတင်တည်ထောင်ပြီး6နှစ်လောက်အကြာမှာပင်ထိတ်တန့်သူကျွန်တော်တို့ရောက်လာရသည်ယနေ့ဆိုရင်ကျွန်တော်တို့သည်အမေရိကန်ပြည်တွင်အကြီးမားဆုံးအသက်အာမခံကုမ္ပဏီကြီးဖြစ်နေပြီတချိန်ကကျွန်တော်တို့သည်ဘလို့မှမရှင်းသာသည့် Prudential New York Life စသည့်ကုမ္ပဏီကြီးတွေအားလုံးကိုပင်ကျွန်တော်တို့ကြော်လွှားနိုင်ခဲ့ပြီကိုလုံးမှကိုရမည်လူဒီကိုကျမကိုသားဖန်တီးစမြဲဖြစ်သည်ကောင်းအောင်လဲကိုပဲလုံနိုင်သည်ဆိုးအောင်လဲကိုပဲလုံနိုင်သည်အောင်မြင်ကြီးဝါချင်ရင်ထားထားကြွကြွရှိရလိမ့်မည်အခွင့်အရေးကိုလိုက်ကြည့်လိုက်ရှာလိုက်လုံရလိမ့်မည်ဟောဒီမှာခမည်းတော်အခွင့်အရေးခမည်းဟူ၍မိသူကများအိမ်တိုင်ရာရောက်လာရောက်ပေးပို့လိုက်မည်မဟုတ်ကျွန်တော်တို့ကုမ္ပဏီကြီးမှဥက္ကဋ္ဌလာလုပ်ပါခမည်းဟူ၍မိသူကများအသက်လွတ်လာရောက်ဖိတ်ခေါ်လိုက်မည်မဟုတ်ထို့သို့အဖိတ်ခေါ်ခံရသူတချို့ရှိကောင်းရှိပါလိမ့်မည်သို့တော်ထိုထဲတွင်တင်းတို့ကျွန်တော်တို့လိုလူတွေပါဝင်လိမ့်မည်မဟုတ်ပါကျွန်တော်တို့လိုလူတွေအနေနဲ့မူအခွင့်အရေးလိုခြင်းလည်းအခွင့်အရေးကိုဖန်တီးရလိမ့်မည်ကုမ္ပဏီဥက္ကဋ္ဌဖြစ်ခြင်းလည်းကုမ္ပဏီထောင်ရလိမ့်မည်ကိုထူမကိုထယူရမည်အချိန်တန်လည်းကိုထူကိုထသမားသည်မိဘဆွေမျိုးကြောထောက်နောက်ခံဖြင့်တက်လာသူအလုံးကိုအနိုင်ယူသွားလိမ့်မည်ကျွန်တော်စကားတွေတိတ်ကြီးကျယ်နေသည်ဟုထင်မြင်နေပါသလားမဖြစ်နိုင်တာတွေမိုးလာကဲလာလျှောက်ပြောနေသည်ဟုယူဆနေပါသလားတင်ဘဝတိုးတက်ပြောင်းလဲအောင်တင်ဘာသာဖန်တီးဖို့ကျွန်တော်တိုက်တွန်းနေချင်တာဖြစ်ပါသည်ကျေးဇူးပြု၍မှန်ရှိမှခေတ္တရက်ကမိမိကိုယ်ကိုပြန်ကြည့်စေလိုပါသည်ကိုမျက်နာကိုစစ်စစ်ကြည့်ကလွန်ခဲ့သော9နှစ်ကထက်ငါမှဘာတွေများထူးခြားတိုးတက်ခဲ့ပါသလဲစဉ်းစားကြည့်ပါဒီအတိုင်းဆက်စခန်းသွားနေပြီဆိုပါကနောက်9နှစ်မှာကောဘာတွေထူးခြားလာပြီလဲမြင်ရောင်မှန်းစားကြည့်ပါဒီဘဝဒီအနေထက်ဘာမျှတိုးတက်လာမှာမဟုတ်ဒီကိုမိမိဘာသာဝန်ခံမိပါလိမ့်မည်တိုးတက်ပြောင်းလဲခြင်းစိတ်ပေါ်ပေါက်လာမည်ကိုဘဝကိုကံကြမ္မာကိုကိုဘာသာဖန်တီးမည်ဟူသောစန္ဒမျိုးဖြစ်ပေါ်လာမည်ဆိုရင်ကရခင်နေထိုင်ပုံအကျင့်တလေများကိုပြန်လည်ပြင်ဆင်ဖို့လိုလာပါမည်ရှေ့တွင်တခန်းချင်းဖော်ပြသွားမည်အောင်မြင်ရေးဆိုင်ရာအခြေခံ6ရပ်ကိုတေးချစွာမှတ်သားကရင်းအခြေခံတရားများအတိုင်းပိုင်နိုင်စွာကြင့်ကြံနိုင်ရန်တတိပြုလေ့ကျင့်ရပါမည်တကြိမ်ဖတ်မှတ်သားလိုက်ယုံဖြင့်ပြီးမည်မဟုတ်ပါ
လက်တွေ့လုပ်ငန်းတွင်အခက်အခဲကြုံနိုင်ဒီအခြေခံ6ရက်ကိုပြန်လည်စစ်ကြောကဘယ်အချက်တွေမိမိအားနည်းနေသဖြင့်ဒီအခက်အခဲကြုံရခြင်းဖြစ်သလဲဟူသည်ကိုစီစစ်ပြီးလိုအပ်သလိုပြုပြင်ကြင့်ကြံသွားရမည်ဖြစ်သည်ဤသို့တဖြည်းဖြည်းသတိပြုလေ့ကျင့်ရင်အခြေခံတရား6ပါးသည်မိမိ၌တသားတည်းတည်လာမည်ဖြစ်သည်သင်သည်ဝိရိယရှိသူဖြောင့်မတ်တည်ကြည်သူအောင်မြင်ရေးအခြေခံ6ရက်ကိုမှတ်သားလိုက်နာသူဖြစ်ကထိုက်ဆုံးတန်းမှာအဲ့အတွက်တနည်းအားသိချပြီ။